အားလုံးပဲမင်္ဂလာပါ Dark Web ထဲဝင်တော့မယ်ဆိုရင်အဓိကလိုအပ်တဲ့ app တွေက VPN နဲ့ Tor browser ဖြစ်တယ် Tor browser တခုတည်းနဲ့ Dark Web ထဲဝင်လို့လည်းရတယ်ဒါပေမဲ့ VPN နဲ့မှာတွဲသုံးတယ်ဆိုလို့ရှိရင်တော့ privacy အတွက်ပို့ပြီးတော့စိတ်ချရတယ် Dark Web ထဲမှာဥပဒေနဲ့မလွတ်ကင်းတာတွေရှိတာကြောင့်မလို့သတိပြုဆင်ခြင်ပြီးတော့အသုံးပြုဖို့အကြံပြုချင်တယ်ပထမဆုံးအနေနဲ့ကွန်ပျူတာနဲ့ Dark Web ထဲကိုကျွန်တော်ဝင်ကြည့်မယ်အရင်ဆုံး VPN ချိန်လိုက်မယ်ဒီနိုင်ငံတစ်ခုက server ကိုကျွန်တော်ချိန်လိုက်မယ်ဥပမာကိုရီးယား VPN server ကိုကျွန်တော်ချိန်လိုက်မယ် Okay ဒါဆိုရင် connected ဖြစ်သွားပြီ VPN ချိန်ပြီးသွားပြီဆိုရင် Tor browser ကိုဖွင့်ပြီးတော့ကျွန်တော် Dark Web ထဲဝင်လို့ရပြီအဲ့မှာ Dark Web ထဲမှာ Favorites သုံးလို့ရတယ် Official Favorites ဖြစ်တယ်Favorites လိပ်စာကတော့ကျွန်တော်ဒီ Surface Web မှာတွေ့ရတဲ့လိပ်စာနဲ့မတူဘူးဒါကြောင့်မလို့ကျွန်တော်ဒီလိပ်စာကိုရှာကြည့်လိုက်မယ် Favorites Dark Web လိပ်စာကဒီ wiki တွေကပိုးသေးကြတယ်ဖွင့်ကြည့်လိုက်မယ်ဒါကတော့ Dark Web ထဲက Favorites ရဲ့လိပ်စာအပြည့်စုံက https://www favorites.co/www.i.onion Dark Web ထဲမှာ website လိပ်စာတွေ .onion နဲ့အဆုံးသတ်တာတွေဖြစ်တယ်ဒီ Favorites လိပ်စာက Dark Web ထဲမှာပဲဖွင့်လို့ရတဲ့လိပ်စာဖြစ်တယ် Surface Web မှာဖွင့်လို့မရဘူး Favorites ထဲဝင်လိုက်တယ်ဆိုလို့ရှိရင်တော့ Surface Web မှာလိုပဲကျွန်တော်တွေ့ရမယ်အဲ့တော့ကျွန်တော် login လုပ်ကြည့်လိုက်မယ်ဒါကတော့ 2FA ကိုသုံးထားလို့ authentication အတွက်ကုတ်ထည့်ပေးရတာဖြစ်တယ်โอเคဒါဆိုရင် Favorites ရဲ့ရောက်သွားပြီ Dark Web ထဲက Favorites ကို Favorites ban ထားတဲ့နိုင်ငံတွေကနေလည်းဝင်သုံးလို့ရတယ် login လုပ်ပြီးသားပြီဆိုရင်ပုံမှန်တန်းကျွန်တော် Favorites ကိုသုံးရုံပဲအဲ့ Favorites ကနေကျွန်တော် log out လုပ်လိုက်မယ်အဲ့မှာတခုသိထားမှာတော့ Dark Web က Surface Web လို့တော့ connection မကောင်းဘူးတခြား Dark Web ထဲက website တွေရှာကြည့်လိုက်မယ်ဥပမာဆိုရင် Dark Web Wiki လို့ရိုက်ထည့်ပြီးတော့ရှာကြည့်လိုက်မယ်ဒါတွေက Dark Web ထဲက website လိပ်စာတွေကိုစုစည်းပေးထားတဲ့ website တွေဖြစ်တယ်အဲ့ထဲမှာကျွန်တော်ဒီ hidden wiki ဆိုတဲ့ထဲဝင်ကြည့်လိုက်မယ် https://hiddenwiki.com ဆိုတဲ့ဒီ website လိပ်စာကို Surface Web ကနေလည်းဝင်ကြည့်လို့ရတယ်ဒီမှာတွေ့ရတဲ့လိပ်စာတွေ Dark Web မှာပဲဝင်လို့ရတဲ့လိပ်စာတွေဖြစ်တယ် hacker တွေငှားလို့ရတယ်ဒီမှာလိပ်စာတွေအများကြီးတွေ့ရမယ်အောက်မှာလည်းအများကြီးရှိတယ်အဲ့တော့နောက်ထပ်လိပ်စာတွေကျွန်တော်ထပ်ရှာကြည့်မယ် Dark Web Directory အဲဒီမှာ best Dark Web Directory လို့ရှာကြည့်လိုက်မယ်ဒီမှာဆိုအများကြီးထွက်လာမယ်ဒီထဲမှာတစ်ခုကိုဝင်လိုက်မယ်ဒီမှာဆိုရင် dark web link.wiki ဆိုတဲ့ထဲဝင်လိုက်မယ်ဒီမှာလည်း dark web လိပ်စာတွေအမျိုးအစားလိုက်စုစည်းပေးထားတယ်ကျွန်တော်တွေ့ရမယ်ဒါတွေက dark web ထဲမှာပဲဖွင့်ကြည့်လို့ရတဲ့လိပ်စာတွေဖြစ်တယ်ဒီ onion links v3 ဆိုတဲ့ထဲဝင်ကြည့်လိုက်မယ်ဒါတွေကလည်း dark web လိပ်စာတွေဖြစ်တယ် hacker for hire ဆိုတဲ့ဒီ link နဲ့ဝင်ကြည့်လိုက်မယ်ဆက်စုကြည့်လိုက်မယ်ဘာလို့ဘာတွေရှိလဲဒါဒီ hacker သတ်မှတ်ထားတဲ့လက်ခတွေအဲ့မှာလက်ခလို့ပြောရတဲ့ hacker လို့ပြောရင်ပိုကောင်းမယ်တင်တယ်တစုံတစ်ယောက်ရဲ့ဖုန်းကိုတဲ့ remote control လုပ်မယ်ဆိုလို့ရှိရင် hacker က USD 900ဒါမှမဟုတ်ရင် 0.06052 bitcoin နဲ့ Facebook နဲ့ Twitter account hacker က USD 900ဒါမှမဟုတ်ရင် bitcoin နဲ့ဆိုလို့ရှိရင် 0.04323 စသဖြင့်ဒီ hacker ရဲ့ hacker ဈေးနှုန်းတွေ back နဲ့ပြန်သွားလိုက်မယ်USA citizenship ကတော့ passport အတုလုပ်တာတွေဖြစ်မယ်တင်တယ်ဝင်ကြည့်ကြည့်လိုက်မယ်အဲ့မှာသူက driver license တွေမွေးစင်းအတုတွေပါလုပ်တယ်တဲ့စပြင်မှာဒါတွေက dark web ထဲက website လိပ်စာတွေဖြစ်တယ်ဒါမှမဟုတ် dark web ကိုသုံးတဲ့အခါမှာအခုလိုမျိုးတရားမဝင်တာတွေရှိလို့သတိထားပြီးတော့ညံနဲ့ရှင်ပြီးတော့ဗောနော်အသုံးပြုတင်တယ်တခြားတွေထပ်ကြည့်လိုက်မယ် deep web link 2020ဆိုရယ်ဝင်ကြည့်လိုက်မယ်ဒီမှာတွေ့ရတဲ့အနီရောင်စာသားတွေက dark web လိပ်စာတွေဖြစ်တယ်ဥပမာဆိုရင်ဒီလိပ်စာတစ်ခုဝင်ကြည့်မယ်ဆိုပါစို့ copy ကူးမယ်ပြီးတော့သူ့ရဲ့နောက်မှာ .onion လို့ထည့်ပြီးတော့ဝင်ကြည့်လို့ရတယ်
ဒီ link ကသေးနေပြီထင်တယ်ကျွန်တော်ထင်တာတော့ပိတ်လိုက်တော့မယ်အခုလိုကွန်ပျူတာကနေ dark web ထဲကိုဝင်ပြီးတော့စူးစမ်းလို့ရတယ်အကယ်ဖုန်းနဲ့ dark web ထဲကိုဝင်မယ်ဆိုလို့ရှိရင်တော့ဖုန်းမှာ VPN နဲ့ Tor browser ကို install လုပ်ပေးရမယ်အခုကျွန်တော်ဖုန်းမှာတော့ VPN ရှိပြီးသားအဲဒါကြောင့်မလို့ Tor browser ကို Play Store ကနေရှာပြီးတော့ download ချလိုက်မယ်download ချပြီးသားဆိုရင်ကျွန်တော်ဖုန်းထဲမှာရှိပြီးသား VPN ကိုဖွင့်လိုက်မယ်ဒီမှာဆိုရင်တော့ Hong Kong က VPN server ကိုရွေးထားပြီးသားပေါ့နော်အဲ့ဒါကိုကျွန်တော်ချိန်ကြည့်လိုက်မယ်သူက free VPN ဆိုတော့ကြော်ညာတွေပါတယ်အခုတော့ connecting လုပ်နေတယ်နည်းနည်းတော့ကြာနေပြီတခြား server တစ်ခုကိုပြောင်းချိန်ကြည့်လိုက်မယ်connecting တော့လုပ်နေတယ်ရမရစောင့်ကြည့်လိုက်အောင်မယ် Okay finally VPN connected ဖြစ်သွားပြီ VPN ချိန်ပြီးသွားပြီဆိုလို့ရှိရင် Tor browser ကနေ dark web ထဲကိုခုနကကွန်ပျူတာမှာနမူနာလုပ်ပြခဲ့တယ်လို့မျိုးပဲ dark web ထဲက website တွေကိုကျွန်တော်တို့စူးစမ်းလို့ရပြီဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်